ပေါင်မြို့နယ်စင်ကြိုင်မြို့ဖလက်ဝတ်ကြီးကျေးရွာရန်ကုန်မလမြိုင်ကားလမ်းမှာမိုင်းတိုင်အမှတ်168မှာခွနစ်ဖာလုံအနီးမှာမေလ21ရက်ညပိုင်းကလင်မယား2ဦးတနက်နေ့ပြစ်သက်ခံခဲ့ရကြောင်းဒေသခံတွေထံမှသိရပါရယ်တနက်နေ့ပြစ်သက်ခံခဲ့ရတဲ့လင်မယား2ဦးမှာပေါင်မြို့နယ်ကျဲကျန်ကျေးရွာမွန်စုပိုင်းနေအသက်49နှစ်အရွယ်ဦးမြင့်လွင်နဲ့ဇနီးဖြစ်သူအသက်48နှစ်အရွယ်ဒေါခင်တီရာထွန်းတို့2ဦးဖြစ်ပြီးစင်ကြိုင်မြို့ဘက်မှကျဲကျန်ကျေးရွာဘက်ကိုစိုက်ကဲနဲ့မောင်းနေနေစဉ်တနက်နေ့ပြစ်သက်ခံရတာဖြစ်တယ်လို့သိရတယ်လို့ဒေသခံတူကပြောကြားပါရယ်မေလ21ရက်ည10နာရီဝန်းကျင်အချိန်လောက်မှတနက်တန်10ကျက်လောက်ကြားလိုက်ရတယ်မနေ့ကျမှကျွဲကျန်ကျေးရွာမွန်စုရက်မှာနေတဲ့လင်မယား2ဦးတနက်နေ့ပြစ်ခတ်ခံရပြီးသေဆုံးခဲ့ကြတာလို့သိရပါတယ်လို့သူကပြောကြားပါရယ်ပြစ်ခတ်ခံရမှုအတွင်ဦးမြင့်လွင်ရဲ့မျက်နှာမှာကြီးဖောက်ဝင်ဒဏ်ရာတစ်ချက်ရှာလမောင်းကြီးဖောက်ဝင်ဒဏ်ရာတစ်ချက်ရရှိပြီးအခင်းဖြစ်နေရမှာပဲသေဆုံးခဲ့ပြီးဇနီးဖြစ်သူဒေါခင်တီရာထုံးမှလည်းလယ်ဘေးမှာကြီးဖောက်ဝင်ဒဏ်ရာတစ်ချက်နဲ့ဘယ်ဘက်မျက်လုံးကြီးဖောက်ဝင်ဒဏ်ရာတစ်ချက်နဲ့သေဆုံးခဲ့တာဖြစ်တယ်လို့သိရပါရယ်တနက်နေ့ပြစ်ခတ်ခံရတဲ့ဦးမြင့်လွင်နဲ့ဒေါခင်တီရာထုံးတို့လင်မယား2ဦးရဲ့ရုံးလောင်းကိုလူမှုကွန်ရက်ကဲဆေးအဖွဲ့ကလူနာတင်ရင်နဲ့ပေါင်မြို့နယ်ပြည်သူ့စေယုံကိုပို့ဆောင်ပေးခဲ့ကြတယ်လို့သိရပါရယ်အဆိုပါပေါင်မြို့နယ်စင်ကြိုင်မြို့ဖလက်ဝတ်ကြီးကျေးရွာအနီးရန်ကုန်မော်လမြိုင်ကားလမ်းမှာပြီးခဲ့တဲ့မတ်လ14ရက်မွန်လယ်ပိုင်းအချိန်ကစင်ကြိုင်မြို့ဖလက်ကျေးရွာအမှတ်2ရပ်ကွာမှာနေထိုင်တဲ့ရာယီမှုတအူတနက်နဲ့ပြစ်ခတ်ခံရပြီးသေဆုံးခဲ့ကြောင်းဒေသခံတွေရဲ့ပြောကြားချက်တွေအရသိရပါရယ်အလာတူ2022ခုနှစ်ဒီဇင်ဘာလ10ရက်မွန်လယ်ပိုင်းအချိန်ကဇေကျိုက်နယ်မြေရဲစခန်မှာရဲတပ်သားမောင်ကိုကိုနဲ့ရဲတပ်သားခိုင်စော်ထွန်းတို့နှစ်ဦးမှလည်းအမည်မသိတနက်သမားတွေကတနက်နဲ့ပြစ်ခတ်ခဲ့တဲ့အတွက်တိုက်ဆုံခဲ့ကြတယ်လို့သိရပါတယ်